တကန်းကြီးပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျမင်္ဂလာပါခင်ဗျာတကန်းကြီးစီစဉ်တဲ့ပြည်သူများအားလုံးကိုကျေးဇူးလိုက်ပါတယ်ခင်ဗျာကျေးဇူးပါတယ်ကျွန်တော်တို့ဒီနေ့ကအင်္ဂါနေ့ဆိုတော့အများသောအားဖြင့်အမျိုးသားနဲ့ပတ်သက်တဲ့အကြောင်းအရာတွေညီတွေအကိုတွေအတွက်ဝေမျှအောင်ပါဟုတ်ပါတယ်ဒီနေ့မှာဆိုရင်ကျွန်တော်ဝေမျှဖို့ဟိုဖတ်ထားတဲ့အကြောင်းအရာတော့ကျွန်တော်တို့ဒီနေ့မဆိုင်ပါဘူးခင်ဗျာမဆိုင်ဘူးလားဘာလဲသိလားမသိဘူးအဲ1 byte ချက်သားပေါ့နော်တန်မာစီရဲ့လေးချက်နေတဲ့အမျိုးသားတွေအတွက်အစားအစာလည်းပတ်သက်ပြီးတော့မှတင်ဆက်ပေးမှာအော်ရေစစ်ပဲစစ်ပဲမဟုတ်1 byte ပါတစ်လုံးနဲ့โอเคပါတကယ်တော့ဒါအမျိုးသားတိုင်းပဲပေါ့နော်ဟိုလေ့ကျင့်ကလုံးတင်ပြီးတော့မှဒီကျစ်လက်တွယ်လျားတဲ့ခန္ဓာကိုယ်ကအမျိုးသားတိုင်းမှာရှိတင်တယ်ပေါ့နော်မလေးကျစ်လက်တွယ်လျားရှိလိုက်အဲ့တော့ဒီ1 byte ထွက်သားတာမာစီယံလေ့ကျင့်နေတဲ့အမျိုးသားရဲ့အတွက်အစားအစာနဲ့ပတ်သက်တဲ့အကြောင်းတင်ဆက်ပေးချင်တာပါဟုတ်လေ့ကျင့်ကတစ်ခုပေါ့နော်ပုံမှန်ပြုလုပ်တာဆိုရင်သွေးလက်ပတ်မှုကိုကောင်းမွန်စေပြီးတော့မှခန္ဓာကိုယ်ကျန်းမာကျန်းခံစေပြီးတော့မှသက်လုံကောင်းစေနိုင်ပါတယ်ဟုတ်ဒါကြောင့်မို့ပုံမှန်လေ့ကျင့်ကပြုလုပ်သူတွေဟာလေ့ကျင့်ကမပြုလုပ်သူတွေနဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်ခန္ဓာကိုယ်ဖွဲ့စည်းပုံကွာခြားနေတာကိုလည်းတွေ့ရတတ်ပါတယ်ဒါဒီ၄၀ခံပြုတ်လို့ရှိတဲ့သူတွေအနေနဲ့ရရှိတဲ့အားသာချက်တစ်ခုပါပဲခင်ဗျ။ဟုတ်ကဲ့။အဲ့တော့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုအတွက်၄၀ခံပြုတ်လို့နေသူတွေဆိုရင်တော့၄၀ခံနဲ့အတူကိုယ့်ရဲ့နေထိုင်စားသောက်တဲ့ပုံစံကိုပါပြောင်းလဲလေ့ကျင့်ပေးဖို့လိုအပ်ပါတယ်တဲ့။ဟုတ်။ဘိုက်ချက်စိမ့်မဲ့၄၀ခံကိုပြုတ်လို့နေပြီးတော့ဘာလို့ဘိုက်ပုံနေရလဲ။ပေအောင်လေ့ကျင့်နေပြီးတော့ဘာလို့ဝါတုံနေသေးရလဲဆိုရက်ဒီလေ့ကျင့်လို့ဆုံးရှုံးသွားတဲ့အစီအရေနဲ့ကောလက်စတရောကိုတစ်ဖက်ကနေအစာအစာနဲ့ပြန်ပြီးတော့မှပြန်လဲဖြစ်တင်းနေရကြောင်ဖြစ်ပါတယ်။ဒါကြောင့်၄၀ခံပြုတ်လို့သူတွေအနေနဲ့အစာအစာစားတဲ့ပုံစံကိုလည်းနားလည်ထားတင်တာပါတယ်ခင်ဗျ။ဟုတ်ကဲ့။ဘာကြောင့်လဲဆိုတော့ကျွန်တော်ရှားဖို့စူးစမ်းတဲ့ကာလကကျွန်တော်ဖတ်တာပါတော့။အခုရောမစူးစမ်းသေးပါဘူး။ဒါက gym ဆော့တာ30ရာခိုင်နှုန်းလောက်ပဲလို့ပြောတယ်။ထိရောက်တာတကယ်တကယ်အစာအတော့ကမှတကယ်ထိရောက်တာ80ရာခိုင်နှုန်းပေါ့နော်။ပြီးတော့ तू ပြောချင်တာကလူတိုင်းမှာက1 byte ကြွက်သားဆိုတာရှိပြီးသားကြွက်သားနေရာတိုင်းမှာခန္ဓာကိုယ်ကဖွဲ့စည်းထားရှိပြီးသားအဓိကသူ့ရဲ့အပေါ်မှာထပ်သွားတဲ့အစီပေါ့နော်အဲ့ဒီအစီကြောင့်ဘိုက်မှာရှိတဲ့ကြွက်သားတွေမမြင်ရတော့ဘူးဒီအစီကနေမှတစ်ဖြည်းများလာမှအလုံးကြီးဖြစ်သွားတာပေါ့နော်ကိုစိုးညီလိုမျိုးအဲ့လိုဘိုက်မရှိတော့အတင်းပြောတာကပတ်ကိုအုပ်သွားတဲ့ဘိုက်လိုမျိုးဖြစ်သွားတာပေါ့ဒါပေမဲ့လူတိုင်းမှာ1 byte ကြွက်သားရှိရလူတိုင်းမှာ1 byte ကြွက်သားရှိပြီးသားအဲ့တော့အစားအသောက်ကိုအဓိကရှော့ရမှာအစားအသောက်သူ့ဘာသူကိုဒါရရနေကိုဘာသာကိုပုံမှန်လေးစားမယ်ညမှောင်လာရင်ညမှောင်လာမဟုတ်ဘူးတော့အိတ်ချိန်နဲ့ခွာပြီးတော့အစာတောက်စားတာမျိုးအဲ့တော့မှကိုကဆော့တာနှမွင်အလကားပဲလေကိုကဂျင်သွားဆော့နေတယ်ကြွက်သားလည်းထွက်မလာအမှန်ကြွက်သားတွေထွက်လာဒါပေမဲ့အပေါ်မှာအစီရရှိတော့လူကြီးကဖောင်ဘောလုံးကြီးလိုဖြစ်ကုန်ဟုတ်တယ်အဲ့တော့ပထမဆုံးအနေနဲ့တော့လေ့ကျင့်ခန်းပြုလုပ်နေရင်လည်းဘာမှမစားရတော့ဘူးလားဆိုတော့အကြောင်းအရာကိုတင်ဆက်ပေးချင်တာဗာလဲဆိုတော့ကိုကဝေးချအောင်လေ့ကျင့်ခန်းလုပ်နေသူမှုဘာစားတာမှမစားဘဲနဲ့နေရတော့မှလားလို့မထင်လိုက်ပါနဲ့တကယ်ဆိုရင်လည်းကိုရဲ့ဝေးချအနည်းပုံစံမှားဝင်နေပါပြီတကယ်တော့လေ့ကျင့်ခန်းပြုလုပ်နေခြင်းမှာလည်းတင့်တင့်အမျှတာတဲ့အစားအစာတွေကိုစားသုံးမှုအများကြီးအရေးကြီးပါရဲ့တချို့ကတော့လေ့ကျင့်ခန်းပြုလုပ်တဲ့အချိန်မှာပေါ့နော်ဝေးတွေအမြန်ကြာကျင်နေပြီးတော့ဖိုက်တွေအမြန်ကြာကျင်နေတော့ဘာမှမစားတော့ဘဲနဲ့လေ့ကျင့်ခန်းပြုလုပ်နေရတကယ်တော့အဲ့လိုမျိုးလေ့ကျင့်နေရမှားဝင်တဲ့ပုံစံပါပဲတင်းနေမြတာတဲ့အစားအစာကိုမစားဘဲနဲ့လေ့ကျင့်ခန်းကိုသာဒီဇိုင်းမဲ့ပြုလုပ်နေမှာဆိုရင်လည်းအချိုးစားမညီတဲ့ခန္ဓာကိုယ်ပုံစံကိုရရှိလာနိုင်ပြီးတော့မှအကျမ်းမာတဲ့နေထိုင်မှုပုံစံနဲ့လွှဲချော်နေတတ်ပါတယ်။အဲ့တော့လေ့ကျင့်ခန်းပြုလုပ်နေသူတွေအတွက်ခန္ဓာကိုယ်မှာချွတ်တက်ပြီးတော့မှကယ်လိုရီဆုံးရှုံးတတ်ပါတယ်။လူမျိုးချွတ်တက်တာကြောင့်ခန္ဓာကိုယ်ကနေပြီးတော့မှရေဓာတ်ဆုံးရှုံးမှုတွေကိုပြန်လည်ဖြည့်တင်းမှုရေနဲ့သတိဖြော်ရည်ကိုတောက်သုံးပေးတင်ပါတယ်။ဟုတ်အစားတောက်မစားပို့ပြီးတော့ဆိုရပင်ပန်းပြီးတော့နေမကောင်းဖြစ်ပြီးလဲသွားရည်ဖြစ်နေတာ။ဟုတ်တယ်။အဲ့ကြောင့်တချို့လေ့ကျင့်ခန်းတွေကစားရမှာ။ဟုတ်တယ်။စောက်စားမယ်ဆိုတော့တချို့လေ့ကျင့်ခန်းခြင်းတွေဆိုရင်စားခိုင်းတာပဲလားမသိစားခိုင်းတာပဲအများကြီးစားအဓိကအစီမပါတဲ့အစာအကုန်စားလို့ရတယ်။ဟင်းဒီဟဲပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ဒီကြက်သားဆိုရင်လည်းအရှိကုံမပါတဲ့ရှင်ပုံသားလားမသိဘူးအဲ့လိုမျိုးစားတာပြုတ်ပြီးတော့စားတာပြီးတော့အဲ့လိုမျိုးအနီရောင်အသားပေါ့နော်အဲ့ကအစီမပါတဲ့အသားတွေကိုစားမယ်ဆိုရင်အသားတက်ပြန်ဖြစ်တင်းပြီးတော့ကြက်သားဖြစ်တာလည်းမြန်တယ်ဖွဲ့သီးရလည်းမြန်တယ်ပြရရေးတောက်ရတာပါနော်ရေးမြတ်တောက်ရဟုတ်တယ်အဲ့တော့ဘလို့အချိန်မှရေးတောက်ရမလဲဆိုတဲ့အကြောင်းကိုထပ်ပြီးတော့တင်ဆက်ပေးကြမှာလေဟုတ်တယ်အချိန်အဲ့ဒါတော့လေ့ကျင့်ခန်းပြုလုပ်ခင်ပါနော်တနားရီအလိုလောက်တည်းကအရှိကိုအဝါတောက်ထားပါမှာတဲ့ဟုတ်ပြီးတော့လေ့ကျင့်ခန်းပြုလုပ်ဖို့အချိန်ကြီးလာပြီဆိုရင်ရေးမတောက်ပါနဲ့ဦးနဲ့ပြီးတော့လေ့ကျင့်ခန်းပြုလုပ်နေစဉ်အတွင်းမှာလည်းရေးကိုအာဆွန့်လို့သာတောက်ပေးတင်ပါတယ်အချို့ကျတော့လေ့ကျင့်ခန်းလို့အယမ်းမောတယ်အယမ်းမောတော့ရေးအများကြီးတောက်လိုက်တယ်အဲ့လိုမဟုတ်ဘဲနဲ့လေ့ကျင့်ခန်းလုပ်တဲ့အချိန်မှာလည်းရေးကိုအာဆွန့်လို့ပဲတောက်ရမယ်ပြီးတော့လေ့ကျင့်ခန်းမလုပ်ခင်မှာတော့ရေးကိုအဝါတောက်လို့ရပါတယ်တဲ့ပြီးတော့ဒါလည်းပေါ့နော်ကို့အနေနဲ့မောပန်းနွမ်းနယ်မှုတွေကိုခံစားရလို့ထင်တောက်ပြရမျိုးပါတဲ့လေ့ကျင့်ခန်းပြုလုပ်ပြီးချိန်မှာရေကိုအဝါတောက်ပြလိုက်တဲ့သူလည်းရှိပါတယ်တဲ့အမှန်တော့လေ့ကျင့်ခန်းပြုလုပ်ပြီးချိန်မှာလည်းရေကိုအရန်ဖိုက်တင်းတော့မတောက်တင်ပါဘူးတဲ့ဖန်ခွက်တစ်ခွက်ရဲ့3ပုံ2ပုံလောက်တာတောက်တင်ပါတယ်တဲ့လေ့ကျင့်ခန်းပြုလုပ်ပြီးလို့တနားရီလောက်ကြာတဲ့အချိန်မှာရေကိုအဝါတောက်လို့ရပါတယ်တဲ့အဲ့တော့လေ့ကျင့်ခန်းမလုပ်ခင်မှာရေဝါတောက်လို့ရတယ်လေ့ကျင့်ခန်းလုပ်နေတဲ့အချိန်မှာရေကိုအဆုံလောက်ပဲတောက်မယ်လေ့ကျင့်ခန်းလုပ်ပြီးတဲ့အချိန်မှာလည်းရေကိုအဝါတောက်လို့မရသေးပါဘူးနည်းနည်းအဆုံလောက်ပဲတောက်လို့ရမယ်တနားရီလောက်ကြာပြီးတဲ့အချိန်မှရေအဝါတောက်လို့ရမှာပါတဲ့ပြီးတော့ထမင်းစားရတဲ့အချိန်မှဆိုရင်လည်းထမင်းမစားခင်မှာရေတဖန်ခွက်လောက်တောက်လိုက်တာကြောင့်အစားတွေပေါ့နော်ပုံမစားမိအောင်ထိမ့်ပြနေစမ်းရှိပါတယ်တဲ့ပြီးတော့ရှင်မတောက်ဘူးဆိုရင်လည်းဒီဟင်းရဆွပြုတ်ပေါ့နော်တပွဲလောက်တောက်လိုက်တာဆိုရင်လည်းတခြားအစားအစာတွေစားဖို့အတွက်ဒါထိမ့်သိမ့်တမျိုးပါပဲတဲ့ကျမ်းမိုင်းနဲ့လည်းညှို့ညို့တဲ့အစားလည်းအများကြီးမစားဖြစ်တော့ဘူးကိုလိုအပ်တဲ့လောက်အစားအစာပေါ့ဟုတ်ပါတယ်ခင်ဗျဒါ
ါရှင်နဲ့ပတ်သက်တဲ့အကြောင်းအရာပေါ့နော်ပြီးတော့အချိန်ဘလောက်ကြာကြာလေးစဉ်ကပြည့်လို့ရမှာလဲဆိုတဲ့အကြောင်းအရာထပ်ပြီးတင်ဆက်ပေးကြပါမယ်ဒါလည်းသိတယ်အချို့ကတော့အကြာကြီးလုတ်ပြစ်နေတယ်ဆိုတော့ခဏလေးပဲလုတ်တယ်သူရှိဟုတ်တယ်အားလေးပြောပါမယ်အဲ့တော့ပုံမှန်ကိုလက်လှူရှာလေးခြင်းငန်းတွေနဲ့သွေးလည်ပတ်မှုကောင်းစေလေးခြင်းငန်းတွေကတော့တစ်နေ့ကိုမိနစ်20လောက်ပဲပုံမှန်ပြုတ်လုပ်ပေးနိုင်ပါတယ်ဒါမှမဟုတ်ကိုယ့်ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုကိုမကြိုက်လို့လေးခြင်းငန်းအကူအညီနဲ့ပြုတ်လုပ်နေသူတွေဆိုရင်တော့ကိုယ့်ရဲ့ခန္ဓာကိုယ်ပုံစံခန္ဓာကိုယ်အလေးချိန်နဲ့အရက်ရှည်ကိုတိုင်းတာပြီးတော့မှနားလေတက်ကြွနဲ့အဆရာဝန်တယောက်ရဲ့အကူအညီကိုယူသင့်ပါတယ်တဲ့ဟုတ်ပြီးတော့ကိုယ့်အနေနဲ့ကိုယ်ပြုတ်လုပ်မဲ့လေးခြင်းငန်းနဲ့တင်းတော်မှုရှိမရှိကိုလည်းတိထားဖို့လိုအပ်ပါတယ်တဲ့ဟုတ်ပြီးတော့ကိုယ့်မှာလေးခြင်းငန်းပြုတ်လုပ်ဖို့လုံလောက်တဲ့ကျန်းမာရေးအခြေအနေရှိဖို့လည်းလိုအပ်ပါသေးတယ်တဲ့ဟုတ်ဒါတွေကိုတည်ထားမှလေ့ကျင့်ချိန်မှာကာဝယ်သင့်တဲ့အရာတွေကိုသိရှိနိုင်ပြီးတော့မှကြိုတင်ကာဝယ်နိုင်မှာပါတဲ့။နောက်တစ်မျိုးကတော့ဒီလေ့ကျင့်ခန်းပြုလုပ်သူတွေရဲ့အသက်အရွယ်၊ကျန်းမာရေးနဲ့ပတ်သက်တဲ့နောက်ခံအကြောင်းအရာတစ်ခုခုပြီးတော့ခွဲစိတ်ကူတာမှုခံယူတာသူဟုတ်မဟုတ်ပြီးတော့ခွဲစိတ်ကူတာမှုခံယူထားပြီးချိန်မှာစေဝါတောက်တုံးခြင်းမှုတွေရှိမရှိအဲ့ဒါတွေပေါ့ငွေတည်ပြီးတော့မှလည်းဒါလေ့ကျင့်ခန်းကိုပြုလုပ်တင်တာပါတဲ့။ကိုကလေ့ကျင့်ခန်းအခန်းမအောင်ရောက်မယ်ဆိုရင်ဟိုဆရာတွေပြောပြတော့ဒီလိုအနေအထားတွေရရှိရပါတော့။ကွာအရိုးလေးပါလေအရန်ကျွတ်နေတဲ့သူမျိုးဆိုရင်ဒါအရန်အလေးပင်နေမှာဆင်ပြေလို့ကျွန်တော်ထင်တာပဲဟုတ်တယ်ခါးလေးပါနားသွားဟုတ်တယ်အဓိကတော့လေးချင်ကလူလန်းလို့ရရထင်တာဒါပေမဲ့လေးချင်ကလူလန်းလို့ရပါဒါပေမဲ့ကိုယ်နဲ့တင့်တော်တဲ့ကိုယ်ခန္ဓာကိုယ်နဲ့ကိုယ်ရဲ့မောင်းနဲ့ကိုယ်အလေးကိုယ်အလေးချင်းနဲ့ကိုယ်တင့်တော်တဲ့ဒီလေးချင်ကပြုတ်တာပို့ပြီးတော့ကောင်းစေပါဟုတ်မယ်မနိုင်တဲ့ဟာကြီးမှလိုက်ခါးလေးပါနားဟုတ်တယ်ဘာမှဆက်လို့လို့မရဟုတ်တယ်ဘွာလုံးဟုတ်ကဲ့နောက်ခုကကျတော့ဒီ1 byte ကျွတ်သားတွေပေါ့နော်တန်မာစီဖို့အတွက်ဘာတွေလိုရလဲဆိုတာပြောပြချင်ပါတယ်တန်စကားခွက်လိုပါတယ်ကိုအဲ့ဒါစစ်ပတ်ပဲတန်စကားခွက်မှာစကတ်ချတာအဲ့တော့နက်ခွက်လိုအဲ့တော့ပေါ့နော်ဒီ1 byte နေရာမှာပေါ့နော်အသက်25နှစ်ကျော်လာပြီဆိုတာနဲ့ကိုယ့်ရဲ့နေထိုင်တဲ့ဘဝနေထိုင်မှုပုံစံအခြေအနေကြီးကအစီအစုလာတတ်ပါတယ်ဒီအမျိုးသားတွေအနေနဲ့ပေါ့နော်ခါအတိုင်းသာဆိုရင်35ကျော်သွားရင်အဝါလုံးလိုတတ်မှတ်နိုင်ပါပြီလုံးဝမကျော်ပါဘူးဆိုတော့ပြီးတော့ဒါဆိုရင်ပေါ့နော်မလိုလားအပ်တဲ့တခြားကျန်းမာရေးပြဿနာတွေဖြစ်လာနိုင်ပါတယ်တဲ့အဲ့တော့25ကျော်ပြီဆိုရင်ကိုယ့်ရဲ့နေထိုင်မှုပုံစံနေကျန်းမာရေးပုံစံတွေကိုလေချာကယူဆိုင်ပြီးတော့မှလေ့ကျင့်ပါပြီးတော့ဒီမလိုလားအပ်တဲ့တခြားပြဿနာတွေဖြစ်လာနိုင်တဲ့အတွက်ပေါ့နော်ကျန်းမာရေးပြဿနာတွေကိုလည်းကယူဆိုင်ပေးပါတဲ့ပြီးတော့1 byte ချက်သွားရတဲ့ပေါ့နော်လေ့ကျင့်ခန်းပြုလုပ်ချိန်မှာနားလေတဲ့လေ့ကျင့်ခန်းနည်းပြတူဦးနဲ့တိုင်ပင်သင့်ပါတယ်တဲ့ဘာလို့လဲဆိုတော့ကိုယ့်ရဲ့ခန္ဓာကိုယ်အလေးချိန်အရက်အမြင့်နဲ့ခန္ဓာကိုယ်တည်ဆောက်မှုပုံစံအလိုက်ကန့်ညီတဲ့လေ့ကျင့်ခန်းမျိုးပေါ့နော်ပြုလုပ်ပေးရမှာဖြစ်တာအတွက်ကြောင့်ပါတဲ့ဒီလေ့ကျင့်ခန်းပုံစံတွေကိုလေ့လာပြီးတော့မှကိုယ့်အတွက်တက်တော့တက်တာဖြစ်စေမဲ့လေ့ကျင့်မှုပုံစံကိုလည်းရွေးချယ်ပြီးတော့မှလေ့ကျင့်သင့်ပါတယ်တဲ့ချို့ကြတော့1 byte မှာအစီအစုနေရတဲ့အမြန်ဆုံးဒီ1 byte ချက်သားကြီးကြာကျင်နေတဲ့ပေါ့အလေးကျွန်တော်တို့အများကြီးမှတယ်ပြီးတော့ဘယ်ဒီအတကုံရိုက်တယ်ပေါ့နော်မဟုတ်ဘူးကိုယ်အနေနဲ့ဖြစ်ဖြစ်နဲ့ပုံမှန်မှန်လေးပြုလုပ်သားမယ်ဆိုရင်ဒါကိုယ့်အတွက်ကောင်းခြင်းတစ်ခုတော့ရလာမှာပဲအဲ့လိုလုပ်ဖို့အတွက်လည်းကျမရေးဆိုင်ရာဆရာဝန်တွေနဲ့တိုင်ပင်သင့်တယ်ပြီးတော့တက်ကြွနဲ့နီးပြရင်လေ့ကျင့်သင့်တယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုယ့်အနေနဲ့ကိုယ့်ဘက်ကိုထင်တယ်လုံးနဲ့ရှောက်ဆော့နေမယ်ဆိုရင်လည်းဘာမှဟိုအကောင်းကျိုးရမှာမဟုတ်ဘူးပေါ့နော်ဟိုဘယ်လီရိုက်တာလဲဟိုပုံစံမျိုးစုံရှိရဟုတ်တယ်ဟိုပုံတွေတွေ့ဘူးလားဆိုရင်မျိုးစုံရှိတာပြီးတော့အလေးတွေနဲ့တွေ့ပြီးတော့မှားတာမျိုးတွေရှိတယ်ရှိရဆိုတော့ဒီတိုင်းပဲမှားနေမယ်ဆိုရင်အစီရရှိနေရင်လည်းကိုယ်ကဘာမှထူမှာမဟုတ်အစီကနဲ့စစ်ပတ်ကမြင်ရမှာမဟုတ်ဘူးအဲ့တော့နှစ်ဖက်စလုံးပေါ့ဒီဘက်ကထားရလဲလုတ်တယ်ဒီဘက်ကလေ့ကျင့်ခန်းလဲလုတ်တယ်လေ့ကျင့်ခန်းလုတ်တဲ့ပုံမှာလဲဒီတိုင်းရမ်းနေုံနဲ့တော့စစ်ပတ်ကထွက်မလာတော့သူကအဲ့တိုင်းဟိုအမြောင်းမပေါ်ဘူးကောနော်ဘိုက်ကြွက်သားမှားလာပဲရှိတယ်လူမျိုးကြွက်သားတွေကွဲပြီးတော့အမြောင်းနေပေါ်ဖို့အတွက်ကြာတခြားလေ့ကျင့်ခန်းပုံစံတွေရှိရဆိုတော့ကိုယ့်ဘက်ကအိမ်မှာရိုက်နေမယ်အစားတည့်ရဲ့ဆရာတယောက်ကဒီလိုပုံစံဒီလိုပုံစံဟိုဘယ်နှခေါက်ရိုက်တူပါ့ကိုရှိသေးတယ်အဲ့မှာမှဘလို့အသက်ရှူဆိုတာရှိသေးတယ်အသက်လူမျိုးမှားတဲ့အချိန်ရှူလာလားမှားတဲ့အချိန်လေကိုထုတ်တာလားအဲ့လိုရှူရဲပုံစံတွေရှိသေးတယ်အဲ့တော့မှဒီကြွက်သားကြွက်သားကိုတုံးပြီးတော့မှားတဲ့အချိန်မှာမှအောက်ဆီဂျင်ကအလိုဝင်တဲ့ပုံစံတွေပါအများကြီးရှိရဆိုတော့ဆရာနဲ့ပြပဲဆရာနဲ့တိုင်ပင်ပြီးတော့ကစားပဲပို့ပြီးတော့ကောင်းဟုတ်ပါတယ်ညာတစ်ခုကကြောက်ဒီ1 byte ဘိုင်းအတွက်ပေါ့နော်လေ့ကျင့်နေတဲ့အမျိုးသားတွေအနေနဲ့ဘိုင်းစားတင်လဲဆိုတဲ့အကြောင်းအရာလည်းတင်ဆက်ပေးကြပါမယ်1 byte ချက်ရက်စေပြီးတော့မှ1 byte နေရာမှာချက်သားတွေကိုအထောက်အကူပြုစေဖို့အစီငယ်အစားအစာတွေအသီးနဲ့ကောင်းမွန်တဲ့အစီတွေကိုစားသောက်ပေးပါတဲ့ချက်သားတွေကိုအကောင်းဆုံးထောက်ပံ့ပေးနိုင်မယ့်အစားအစာတွေကိုစားသောက်ပေးတာကြောင့်လေ့ကျင့်မှုကိုလည်းပို့ပြီးတော့မှအထောက်အကူပြုစေပါတယ်အဲ့တော့ချက်သားပေါ့နော်တည်ဆောက်မှုကိုကောင်းမွန်စေတဲ့အစားအစာအချို့ကိုလည်းပြပြကြပါတယ်ကောင်းပါလေကောင်းပါလေအရင်ကောင်းပါလေပထမတော့ငားမရတဲ့အစီကိုစားပါတဲ့အဲ့ဒါကတော့ဒီအရေပြားကိုကျမ်းမာလာပါစေရပါတော့အချိုးပြုတ်ပစ္စည်းအဖြစ်လူတိများပါတယ်ငားဆိုရင်တော့ငားအဲခန္ဓာကိုယ်မှာအစီရင်များနေလို့ရှော့ရှင်သူတွေအနေနဲ့ငားရတဲ့အစီကိုပြီးဝဲတင်ပါတယ်တဲ့ဒီနေ့ကိုလူတယောက်အတွက်ငားကြီးစီ 900 မီလီဂရမ်လိုအပ်ပါတယ်တဲ့အစီပါတဲ့ငားမျိုးမျိုးကိုစားသုံးပေးနိုင်တယ်လို့ငားကြီးစီကိုလည်းဖြည့်ဆွက်စေအနေနဲ့တောက်ပေးနိုင်ပါတယ်တဲ့ဒါငားပေါ့ပထမစားငားကြီးစီတော့တောက်တယ်တောက်လားအခုတော့ပြီးသွားပြီဟုတ်လားနောက်တစ်ခုဒါကဥအမျိုးမျိုးပါတဲ့ဥတွေမှာဆိုရင်တဲ့ပရိုတင်းဓာတ်လုံလောက်စွာပါဝင်ပါတယ်တဲ့ကျုပ်လုံးမှာပရိုတင်း 9 gram ပါဝင်ပါတယ်တဲ့ကျုပ်အနှစ်မှာဆိုရင်တော့ပရိုတင်းဓာတ်တဝက်ကောလက်စတရောနဲ့ဗီတာမင် A D E တွေပါဝင်ပါတယ်တဲ့ကျုပ်မှာဆိုရင်ကောလက်စတရောပါဝင်နေဆိုရင်မလဲသွေးတင်းကောလက်စတရောကိုမတက်စေတဲ့အတွက်ကြောင့်စိုးရိမ်စရာမလိုပါဘူးတဲ့တကယ်လို့အကိုခန္ဓာကိုယ်ကကောလက်စတရောတွေကိုလုံးဝမလိုဘူးဆိုရင်တော့အဲ့အနှစ်ကိုဖယ်ပြီးတော့မှအကာအကွယ်စားသုံးလို့ရပါတယ်တဲ့ကျုပ်ကလည်းများသောအားဖြင့်စားဖြစ်တယ်ဆိုတော့နောက်ခု
တချို့ကျွန်တော်တုံ့မှုလေကျွန်တော်ရင်ဂျင်းဆော့ရလူဆိုလေသူတို့အဲ့အနှစ်တွေကိုလေဖဲဖဲပြီးစားအာနှမျိုးစရာကြီးအဲ့နေ့ကအရန်ကောင်းတာအာသူတို့ကပြောတယ်အာအစိမ့်တဲ့သူတို့တက်ကပါတော့ဂျင်းဆော့နေလူတွေတက်ကကျွန်တော်ကစားမှာဟုတ်ကဲ့ပါဆက်ပြီးတော့ကြည့်ကြင်ပါတယ်အဲ့ဒါတော့ဘယ်ရီသီးပါခင်ဗျဘယ်ရီသီးကဆိုရင်အန်တီအောက်ဆီဒန့်တွေကျဲဝါစာပောင်းပြီးတော့မှကင်ဆာယောဂါနှလုံးယောဂါနဲ့ပတ်သက်တဲ့ယောဂါတွေနဲ့မျက်လုံးနဲ့ပတ်သက်တဲ့ယောဂါတွေကတားဆီးပေးနိုင်တဲ့အစွမ်းတွေရှိပါတယ်တဲ့ပြီးတော့ cranberry သီး raspberry သီး blackberry သီး blueberry သီးအဲ့ဒီမှာလဲဒီလိုမျိုးတက်တွေပါဝင်ပါတယ်တဲ့ပြီးတော့လက်ဆက်တဲ့ berry သီးအေးလေးကိုဂျုံမုတ်တွေနဲ့ယူပြီးတော့မှလဲစားပေးနိုင်ပါတယ်အဲ့တနည်းတော့မဆိုးဘူးเนาะရှေခဲတတာထည့်ပြီးတော့ခဏခဏစားရဲဆိုလဲအရင်အမုတ်ဒါဟို1 byte ချက်သားတယ်ဆိုပြောလို့ရရှေခဲတတာပေါ်တယ်ထည့်တာမအောင်လို့ပြီးမအောင်လို့ပြီးတော့အသေးလိုက်စားပြီးတော့ဆယ်မွန်ငါစားပေးပါတယ်ဆယ်မွန်ငါ 100g မှာဆိုရင်ね protein depth 20g ပါဝင်ပါတယ်တဲ့ omega 3 fatty acid လဲပါဝင်ပြီးတော့မှတပတ်ကို3ချိန်လောက်ဆယ်မွန်ငါပါဝင်အောင်စားပေးပေးပါတယ်တဲ့ဝေးရရဲ့ဟုတ်တယ်လားဒီအကြီးဒါစားလို့ကလည်းကောင်းတယ်အစိမ့်လေးတံမြန်သီးလေးညှက်ပြီးတော့ဟုတ်တယ်ခင်ဗျအာဒါလေးရပါဘောနော်ရှီလေးနဲ့မပြောရင်ဆိုရင်စားချင်လာပြီဘိုက်ကလည်းစားလိုက်အဲ့လိုစားတော့ကြောင့်ပြောရင်မရဘူးကျွန်တော်တို့ကဘယ်တော့မှလည်း6 pack ကရမှာပေါ့နောက်ကကြောင့်ဒင်ငင်တောက်ပါတဲ့ဒီအစာချေအနှစ်ကိုဘောနော်ကောင်းမွန်စေပြီးတော့မှခန္ဓာကိုယ်အကျိုးပြုတဲ့ bacteria တွေပါဝင်ပါတယ်ဒင်ငင်ထဲမှာဆိုရင်ဘောနော်ပြီးတော့ဒင်ညိုဘောနော်တကြားနဲ့တို့စားရင်ရောနှထားတဲ့ပုံစံမျိုးတွေအစားဒီအစီထုတ်ထားတဲ့ဒင်ညိုဘောနော် berry သီးတို့ banana သီးတို့သီးတို့ဆွေးနေရောပြီးတော့မှစားပေးနိုင်ပါတယ်ဘနာစီကကြတော့အမြင့်တဲ့အကျော်အသားပါဝင်ပြီးတော့မှပရိုတင်းနဲ့အိုမီဂါ3လည်းပါဝင်ပါတယ်။1 byte ချက်သားတန်ပါစီဖို့၄ချိန်ခန့်ပြည့်လုံနေသူအမျိုးသားတွေအနေနဲ့ပေါ့နော်။အဓိကတော့ညာအိယာငွေငယ်မှာဒိန်ငင်တဲ့ဘနာဆန်ကိုဘနာအစီတွေပေါ့နော်။တစွန်းဟိုရောပြီးတော့မှစားပြီးနိုင်ပါတယ်တဲ့။အဲ့ဒီဘနာစီအစီမှာဆိုရင်လည်းအမြင့်တက်တွေမပါဝင်ပါဘူးတဲ့။ပြီးတော့တန်လင်စီပေါ့နော်။တန်လင်စီကိုသုံးပါတဲ့။တန်လင်စီကဆိုရင်နှလုံးရောဂါနဲ့ကင်ဆာရောဂါတွေကိုကာဝင်နိုင်ပြီးတော့မှအစီတစ်မျိုးဖြစ်ထင်ရှားလာပါတယ်တဲ့။ဟင်းရဲ့တုတ်တွေထဲမှာပါဝင်တဲ့တန်လင်စီရိုးတဲ့လက်ဖက်ရည်စုံနှစ်စုံစားလောက်ထည့်ပြီးတော့မှစားပေးနိုင်ပါတယ်တဲ့ပြီးတော့တဘောတန်လင်စီရဆိုရင်ပေါ့နော်ပြင်ပြင်ထားတဲ့တန်လင်စီရတဲ့အကျိုးသက်ရောက်မှုလည်းပို့ပြီးတော့မှကောင်းစေပါရဲ့တဲ့နောက်တစ်ခုကကြတော့အစစ်အစံတွေလည်းစားသင့်ပါတယ်တဲ့ဥပမာအဖြစ်မြေပဲအပါဝင်ပေါ့နော်အစစ်အစံတွေထဲမှာခန္ဓာကိုယ်အတွက်ပြည့်ဝစီတွေပရိုတင်းအမြင့်တက်ဗီတာမင် E ဇင့်ပိုတက်ဆီယမ်မဂနီဆီယမ်တွေပါဝင်ပါတယ်လိုက်ပြည့်စုံပြီးတော့မှကိုယ်လေးချိန်ချခြင်းသူတွေအတွက်လည်းသာစားတင်ပါရဲ့တဲ့အစေစံနဲ့စစ်စစ်နဲ့အုံတော့တော့လည်းကောင်းတယ်ဟုတ်တယ်ဟုတ်တယ်ပြီလာပြီအနီရောင်အသားကျွန်တော်တိုက်တာ steak steak အနီရောင်အသားစားပါရဲ့အနီရောင်အသားတွေမှာတဲ့ဗီတာမင် B ပြီးတော့တန်ဓာတ်သွတ်ဓာတ် omega 3စားရပြီးပါဝင်ပါတယ်ပြီးတော့အစီမပါတဲ့အမဲသားကိုလည်းစားသုံးလို့ရပါတယ်တဲ့အဲ့ဒါတွေအကုန်လုံးဆိုင်စားနေဘယ်တော့ six bedroom မှာစားတင်တဲ့အစားစားလေးပေါ့လေအကုန်လုံးမစားဘူးထိုင်စားနေဘလို့အကုန်လုံးတော့မစားလို့မရဘူးလေနောက်ဆုံးတစ်ခုပြောပါဦးမယ်တကယ်စားတင်တဲ့စားစားအများကြီးကြံပါသေးတယ်နောက်ဆုံးတစ်ခုပြောပြပါမယ်အဲ့တော့ပန်းကော်ဖီစိမ့်ပါခင်ဗျဒီအစီပောင်းမှုမရှိဘဲနဲ့အမြင့်တက်ပောင်းပြီးတော့မှကယ်လိုရီလုံးဝမပါဝင်ပါဘူးတဲ့ကင်ဆာတွန်းလာနိုင်တဲ့ဓာတ်ပေါင်းတွေပါဝင်ပြီးတော့မှအဲ့ဒီအတွက်လည်းနေ့စဉ်ပါဝင်အောင်စားပေးသင့်ပါတယ်တဲ့ပန်းကော်ဖီအစားပေါ့နော်ကော်ဖီတုတ်တီပန်းကော်ဖီကြီးကြိုင်လန်စားရီလည်းစားပေးနိုင်ပါသေးတယ်တဲ့ဟုတ်ကဲ့ပါဒီနေ့မှဆိုရင်တော့1 byte ကျွတ်သားတံမောင်ပြုလုပ်ခြင်းသူတွေအနေနဲ့ရောပြီးတော့လေ့ကျင့်ခန်းပြုလုပ်တဲ့အခါမှာဆိုရင်ဘယ်လိုမျိုးအချက်အလက်တွေကိုသတိထားသင့်တယ်ဆိုတဲ့အကြောင်းအရာလေးရောတင်ဆက်ပေးခဲ့ရဖြစ်ပါတယ်ပြီးသွားရင်တော့မတူညီတဲ့အကြောင်းအရာမှလည်းပြည့်သက်ရှိကိုအရောက်ပြန်လာခဲ့ပါဦးမယ်ခင်ဗျာ